အားလုံးပဲမင်္ဂလာပါခင်ဗျာကိုဘီ knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့စိတ်ဝင်စားစရာကောင်းတဲ့နတ်လေချုံခေါ်လေချုံနတ်အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဦးစွာနတ်လေချုံအကြောင်းကိုပြောပြီးနတ်လေချုံမိတာနဲ့ပတ်သက်တဲ့ဝတ္ထုတော်လေးတစ်ပုဒ်ကိုလည်းဆက်လက်တင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်နဲ့အတူအဆုံးထိကြည့်ရှုပေးဖို့လေးစားစွာတောင်းဆိုလိုက်ပါစီခင်ဗျာဒါဆိုစလိုက်အောင်ဗျလေချုံနတ်လို့ဘာကြောင့်ခေါ်တာလဲလေချုံနတ်ဟာလူတွေလိုပဲစကားပြောပါတယ်လေချွန်နတ်စကားပြောတဲ့အခါလူတွေရဲ့လေချွန်တန်လို့ဖြစ်နေတာကြောင့်လေချွန်နတ်လို့အမည်တွင်ရတာဖြစ်ပါတယ်ဗျလေချွန်နတ်ဟာဝေမာနိကပိဋ္တဘုံမှာရှိပြီးကံအားလျော်စွာစတုမဟာရိနတ်ရှင်ဝင်တဲ့နတ်ပိဋ္တတမျိုးဖြစ်တယ်လို့ဆိုပါတယ်ကာမစိတ်ဓိတကုန်းနဲ့ပိဋ္တဘုံနတ်ကိုတမဟုတ်ချင်းသွာလာနိုင်ပါတယ်လေကွယ်လွန်တည်ဆုံးသူတို့ဟာကံအားလျော်စွာပိဋ္တဘုံဘဝကိုရောက်ရှိနေတယ်ဆိုရင်ရောက်ရှိဖြစ်တည်နေတဲ့ဌာနကိုကမ္မစိတ်ဓိတကုနဲ့တိရှိရာရှာဖွေနိုင်ပြီးတမတ်ရာနေရာကိုခိတ္တခဏခေါ်လာနိုင်စွမ်းလည်းရှိပါတယ်။လူပြည်မှာကြံရစ်သူမိသားစုအမျိုးအစွေတွေနဲ့ကွယ်လွန်ပြီးနောက်တိတ်တာဘုံရောက်ရှိနေသူတို့ကိုဆက်သွယ်ပေးတဲ့စေတမန်တူဖြစ်တယ်လို့ဆိုပါတယ်။တိတ်တာဘုံရောက်ရှိနေသူများကိုသာတိနိုင်မြင်နိုင်ခေါ်နိုင်တာဖြစ်ပြီးမိသားစုအမျိုးအစွေတွေနဲ့ခိတ္တစုံစည်းပေးတာဖြစ်ပါတယ်။လေချွန်နတ်ခေါင်းဆွဲနတ်ဝင်တယ်ရဲ့အခန်းကဏ္ဍဟာလည်းအလွန်ရေးပါတယ်လို့ဆိုပါတယ်အကျင့်စရဏမြဲမြံရပါတယ်အကြတ်တ်အမြင်တတ်တို့ကိုသိရှိပြီးကိုယ်တိုင်ကျင့်သုံးနိုင်မှုလည်းရှိရပါတယ်အလွန်ခက်ခဲတဲ့ပညာရက်တစ်ခုဖြစ်တယ်လို့ဆိုရဲဗျလိန်ညာဟောပြောလို့မရတဲ့အလုပ်ဖြစ်တဲ့အတွက်ကြောင့်လူတိုင်းနတ်ရည်စင်တောက်ပြီးဘူးနိုင်ကတ်နိုင်ကားနိုင်ချော့နိုင်ပေမဲ့လည်းနတ်လီချုံကိုတော့တစ္ဆာစီအလွန်ကြီးမားတဲ့အတွက်တော်ယုံလူမပူးနိုင်ဘူးလေဗျလေချုံနတ်ဟာအပျော်ပူးတဲ့နတ်မျိုးမဟုတ်ပဲလူတို့ရဲ့ကုသိုလ်ပြုအမြဝေချင်းကိုပြိတ္တာဘုံသားများစွာအားတာရုခေါ်ပြီးကျွလွတ်နိုင်တဲ့အထိကူညီမှုပေးတဲ့နတ်တပါးဖြစ်ပါတယ်။မိမိတွေ့လို့တဲ့ကွယ်လွန်သူရဲ့အမိ၊ကွယ်လွန်ချိန်အသက်၊ကွယ်လွန်တဲ့နေ့ရက်အချိန်၊ကွယ်လွန်သွားတဲ့အကြောင်းရင်းတကြိုခဲတဲ့တုတ်တန်နေရာတို့ကိုပြောပြရပါတယ်။လေချွန်နတ်မေးသူဟာမိမိတွေ့လို့သူကိုလေချွန်နတ်ကရှာတွေ့ပြီးခေါ်လာတဲ့အခါမှာတော့စကားပြောဆိုပြီးတိလို့ရာကိုလည်းမေးမြန်းနိုင်တယ်လို့ဆိုပါတယ်။အဲ့ဒီလိုပြောတဲ့နေရာမှာလဲစိတ်ကိုထိမ့်ပြီးလုံးဝမငိုဖို့လိုအပ်ပါတယ်။ဘာလို့လဲဆိုတော့ပြိတ္တဘုံဘွားရောက်ရှိသူများဟာအစွဲကြီးပြီးကျွလို့ရန်ပုံမခက်ခဲသွားတတ်လို့ပဲဖြစ်ပါတယ်။လေချွန်နတ်ကိုယ်တိုင်ရှာမတွေ့သူများဟာပြိတ္တဘုံမှာမရှိတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။နတ်လေချွန်အကြောင်းအနှဲငယ်ပြောပြီးတဲ့နောက်မှာတော့ကိုရိုလက်စ်ရေးသားထားတဲ့နတ်လေချွန်မေးတဲ့စိတ်ဝင်စားစရာဝတ္ထုတော်လေးတစ်ပုဒ်ကိုကျွန်တော်နဲ့အတူနားဆင်ခံစားပေးကြပါအောင်ခင်ဗျာ။အခန်းလေးကဆယ်ပေပတ်လည်လောက်ရှိတယ်။အခန်းထဲမှာခုံတစ်ခုံရှိပါတယ်။ခုံပေါ်မှာဘိုးမင်းကောင်ရုံနဲ့သူ့ရှိမှာကတော့ပွဲ၃ပွဲထိုးထားတယ်။အခန်းထဲမှာမိမကြီး၂ယောက်ရဲ့ကျွန်တော်တို့မိသားစု၄ယောက်ရဲ့ဆရာဆိုတဲ့လူကြီး၁ယောက်ရဲ့ပဲရှိပါတယ်။တခြားဘာပစ္စည်းမှမရှိပါဘူး။အခန်းကပတင်းပေါက်တွေဖွင့်ထားပြီးမဲ့ထူးထူးခြားခြားမောင်းနေပါတယ်။လိုက်ကာစားတွေကြောင်းတော့ဟုတ်ဟန်မတူဘူးဗျ။အားလုံးဟာတိတ်ဆိတ်စွာနဲ့ထိုင်နေကြပါတယ်။တစုံတစ်ခုကိုစောင့်မျှော်နေတယ်လို့မျိုးတယောက်နဲ့တယောက်ဘာစကားမှမပြောကြပါဘူး။ကျွန်တော်ယင်ထဲမှာအနှဲငယ်ထိတ်လန့်လာပါတယ်။ပထမဆုံးစကားစပြောတာကဆရာဆိုတဲ့သူပဲ။သူကအနှဲငယ်ရုပ်ရည်တန့်ပြန့်ပြီးဥပဒေရုပ်ကောင်းတယ်။ပြီးတော့တည်တည်ငြိမ်ငြိမ်ရှိတယ်။သူ့ကိုယ်သူလည်းယုံကြည်မှုရှိပုံရပါတယ်။သူစကားပြောတာကကျွန်တော်တို့ရှိကမိန်းမကြီးနှစ်ယောက်ကိုပဲ။ကြီးယောက်ျားနာမည်ဘယ်လိုခေါ်လဲ?ဦးတက်လွင်ပါ။မိန်းမကြီးနှစ်ယောက်တည်းကအသက်အနည်းငယ်ပူကြီးပုံရတဲ့မိန်းမကြီးကအိန္ဒြေရရပြန်ဖြေပါတယ်။ခန့်ငယ်ငယ်မိန်းမကြီးကခေါင်းကိုအောင့်အောင်ထားတယ်။ဒါပေမဲ့သူနားထောင်နေတဲ့ပုံပါပဲ။ဆရာကမျက်လုံးကိုမိတ်ပြီးသူ့အနားမှာသစုံတစ်ယောက်ရှိနေတယ်လို့မျိုးစကားတွေပြောနေပါတယ်။ပြီးတော့ခေါင်းငိမ့်လိုက်ခေါင်းခါလိုက်လုံနေပြန်ပါတယ်။လူ9ယောက်ပဲရှိတဲ့ခန်းထဲမှာတခြားတယောက်ရှိနေတယ်လို့မျိုးဆရာကပြုမှုနေတယ်။အားလုံးကစိတ်ဝင်စားနဲ့စောင့်ကြည့်နေကြတယ်။ပတင်းပေါက်ကလိုက်ကာစားတွေဝေ့သွားအောင်လေကအေးခနဲ့တိုက်လိုက်ပါတယ်။ကျွန်တော်တကူလုံးစက်သိန်းတွေဖြင်းဖြင်းထထသွားတယ်ဗျ။ကျွန်တော်အမိနာကိုပို့ပြီးတိုးကတ်လိုက်မိပါတယ်။အဲ့ဒီအချိန်ဆရာကနောက်ဆုံးတစ်ချက်ခေါင်းငိမ့်ပြီးမိမကြီးနှစ်ယောက်ဘက်ကို
လဲလိုက်တယ်။ညီတို့နှစ်ယောက်ကတင်းတင်းခိုင်နဲ့တွယ်တွယ်ဆိုးလို့ပြောတယ်။မိန်းမကြီးနှစ်ယောက်လုံးအံ့ဩဝမ်းသာသွားပြီးဟုတ်ပါတယ်လို့အလင်းအမြန်ဖြေကြပါတယ်။ဆရာကဆက်ပြောတယ်ဗျ။သူကအချိန်သိမ့်မရဘူးလို့ပြောတယ်။သွားစရာရှိသေးတယ်လို့ပြောတယ်။ဆရာသူကျမတို့ကိုဘာပြောသွားသေးလဲဆရာ။ဒီတစ်ခါဝင်မေးတာကအသက်ငငယ်နဲ့တွယ်တွယ်ဆိုးဆိုတဲ့မိန်းမကြီးပဲ။သူ့အတန်တွေကဝမ်းနယ်လွန်းလို့တုံနေပုံရပါတယ်။ဆရာကတက်ပြင်းတစ်ချက်ချလိုက်တယ်။တင်းတင်းခန့်ကိုတော့သူ့ဘာမှအပ်ထားတဲ့ပတ်စံတွေနဲ့သူ့ဟန်ချင်းလေးကိုရောင်းပြီးသူ့အတွက်ကောင်းမှုကုသိုလ်ပြုပေးပါတဲ့။သူ့သားအငယ်ကောင်ကိုလည်းရှင်ပြုပေးပါတဲ့။ဟုတ်ကဲ့ပါဆရာ။အဲ့ဒီလိုပြောရင်တင်းတင်းခန့်ဆိုတဲ့မိန်းမကြီးကမျက်ရည်တွေဝဲနေပါတယ်။ငိုချင်တာကိုထိန်းထားတဲ့ပုံရပါတယ်။ဆရာကျမကိုရောဘာမှသွားသေးလဲဟင်။တွယ်တွယ်ဆိုးဆိုတဲ့မိန်းမကြီးကတီချင်စောနဲ့မေးလိုက်တယ်ဗျ။ဆရာကခက်လေးလေးကြည့်ပြီးပြောတယ်။ညီတို့တော့အများကြီးမပြောသွားဘူး။တခုပဲပြောသွားတယ်။ဆရာကစကားကိုခဏရပ်ထားပြီးတွယ်တွယ်ဆိုးကိုကြည့်လိုက်တယ်။ပြီးမှခက်ဖြည်းဖြည်းပြောလိုက်ပါတယ်။သူ့ကိုခွန့်လို့ပါတဲ့။တွယ်တွယ်ဆိုးရဲ့ဟီးခနဲငိုတန်ကတင်းတင်းခန့်ရဲ့အင့်ခနဲရှိုက်တန်ကိုဖုံးသွားပါတယ်။တွယ်တွယ်ဆိုးကတကူလုံးတိမ့်တိမ့်ခါနေအောင်ငုံနေတယ်။သူ့ပါဇက်ကလည်းနင့်နဲ့နည်းနည်းပြောရှာတယ်ခွန့်လို့ပါတယ်ကိုကြီးရဲ့ခွန့်လို့ပါတယ်တွတ်တွယ်ကိုကြီးရဲ့အငယ်အနောင်ဘဝနဲ့နေခဲ့ရလဲဂျင်းနဲ့ပါတယ်ဘယ်ဘဝကိုရောက်ရောက်ဒီလိုဖြစ်ဆိုးမျိုးနဲ့မကြုံရပါစေနဲ့လို့ဆုတောင်းပါတယ်ကိုကြီးရဲ့ဆုတောင်းပါတယ်တင်းတင်းခန့်ကတွတ်တွယ်ဆိုးရဲ့ပခုံးကိုကင်ပြီးနှစ်သိမ့်ပေးရှာပါတယ်သူလည်းမငိုပေမဲ့မျက်ရည်တွေကျနေတာကိုတော့မထိန်သိမ့်နိုင်ရှာဘူးဗျဆရာကစိတ်မကောင်းကြီးစွာနဲ့ပြောလိုက်ပါတယ်အဲ့လောက်မငိုနဲ့လေသူမြန်သွားပြီးစိတ်မကောင်းဖြစ်နေအောင်မဲ့ထိမ့်မပေါ့ကွယ်ဒါပေမဲ့ဆရာရဲ့လီတန်ကအတော်ပြော့နေတာအမှန်ပဲဗျ။သူလည်းဝမ်းနည်းနေပုံရတယ်။မြင်ရတဲ့ကျွန်တော်တို့မိသားစုတော်မှဘာမှမသိပေမဲ့ရင်ထဲမှာစို့နေမိတယ်။အတော်လေးငိုလို့အားရတော့မှပြန်သွားကြတယ်ဗျ။ဒုတိယမြောက်ကကျွန်တော်တို့မိသားစုအလဲပေါ့။အမေကရှေ့ကိုနည်းနည်းတိုးလိုက်တယ်။ကျွန်တော်လည်းလိုက်တိုးလိုက်တယ်ဗျ။အကိုကြီးနဲ့အမကနေရာမရွေ့ဘူး။အခုထိဒါဟာဘာလို့နေမှန်းကျွန်တော်မသိသေးဘူး။အဲ့အတွက်လဲတိချင်းစိတ်တွေပြင်းပြလာတယ်။ဆရာကခုနကကိစ္စအတွက်စိတ်ပြေသေးပုံမပေါ်ဘူး။ဒါပေမဲ့ထုံးစံအတိုင်းပဲအမေကိုမေးတယ်။ညီယောက်ကြားနာမည်ဘယ်လိုခေါ်လဲ။ဦးမြင့်ွေပါဆရာ။အမေကတော့တည်တည်ငြိမ်ငြိမ်ပဲဗျ။အကိုကြီးလည်းတည်တည်ပဲ။သူကတိတ်ယုံကြည်ပုံမရဘူး။သူကစစ်သားကိုဗျ။အမကြီးကတော့နည်းနည်းစိတ်လှုပ်ရှားနေပုံရတယ်။ကျွန်တော်လည်းစိတ်လှုပ်ရှားနေတယ်။ဆရာကခုနကအတိုင်းပဲဘာမှမရှိတဲ့အမောင်လေးကိုတစုံတစ်ယောက်ရှိနေတယ်လို့မျိုးမျက်လုံးမိတ်ပြီးတို့တို့ပြောနေတယ်ပြီးမှအမေကိုလဲ့ပြောတယ်ညီတို့ကို तू မသိဘူးတဲ့အမေအံ့ဩသွားတယ်ပြီးမှတခုခုကိုတတိယသွားပြီးဆရာကိုပြန်မေးတယ်ဘာလူမျိုးလဲလို့မေးပေးပါဆရာကအမောင်ထဲကိုလမ်းမေးလိုက်တယ်တရုတ်လူမျိုးတဲ့တရုတ်ဆိုမဟုတ်ဘူးဆရာ तू ကကရင်ပါဆရာကလမ်းပြောပြန်တယ်ခဏကြာတော့အမေဖက်ကိုလဲ့လာတယ်ညီကမှတ်တမ်းမော်လို့ပြောတယ် तू မင်းမာတဲ့ဟုတ်ပါတယ်ဆရာအမေဝမ်းသာအားရဖြစ်သွားတယ်။ဆရာကဆက်ပြောတယ်ဗျ။သူ့သမီးကြီးကိုစိတ်မချဘူးတဲ့။အဆဆအယယာစောင့်ရှောက်ပါလို့ပြောနေတယ်။အမကြီးကမျက်ရည်တွေစီးကြလာတယ်။အမကြီးမှကလေးလေးယောက်ရှိပါတယ်။သူ့ယောက်ျားကမယံငယ်ယူလို့ကြွားရှင်းထားကြပါတယ်။ဒုက္ခရောက်နေတာပေါ့။ဒါကိုအဖေကသူ့သမီးမျက်နှာငယ်မှာကိုစိတ်မချဘူးဖြစ်နေတယ်။အမကြီးကငိုရင်းကပြောတယ်။အဖေကိုစိတ်ချပါလို့ပြောပေးပါဆရာ။ဆရာကခေါင်းငိတ်ပြီးဆက်ပြောတယ်သူ့သားကြီးကိုလည်းအသက်အန္တရာယ်ကျူဆိုက်ပါတဲ့အရက်တွေအရန်မတောက်ပါနဲ့တဲ့ဗျာဆရာရဲ့စကားအဆုံးမှာတော့အကိုကြီးရဲ့မျက်နှာဟာဒီနေရာကနေမျက်ရည်တွေဝဲလာပါတယ်ပြီးမှဟုတ်ကဲ့လို့ခေါင်းငိတ်တယ်အဖေကတခုခုကိုတိနေပုံပဲအဲ့ဒါကိုအကိုကြီးလည်းတိနေပုံရတယ်သူစကားပြောတာတိတ်မပြီးဘူးရှာလီဖြတ်သွားတယ်လို့ပြောတယ်သူခုပြန်တော့မယ်တဲ့ညီတို့ဗာမေးအောင်မလဲအမေကပြက်ပြက်တလဲဖြစ်သွားတယ်သူပဲရောက်နေတယ်ဆိုတာကိုမေးပေးပါဆရာ။ဆရာကခုနကအတိုင်းပဲစကားပြောနေတယ်။ခေါင်းငိမ့်လိုက်ခေါင်းခါလိုက်နဲ့ဆရာကြည့်ရတာနှစ်ခါပြန်မေးနေပုံရတယ်။သူအခုဘာမဲ့ဆရာတော်စီမှာရောက်နေတယ်တဲ့။သူ့အတွက်ဘာမှစိတ်မပူနဲ့တဲ့။အဖေကဖျားတရားလုပ်တယ်။ဘာမဲ့ဆရာတော်ပုံရှိမှပတိတွေအရန်စိတ်တာတွေ့တယ်။မတေခင်တရက်နှစ်လောက်သူ့အမျိုးတွေအကုန်လုံးကိုလိုက်နှုတ်ဆက်နေသေးတယ်။အမေကတက်ပြင်းလေးချရင်ပဒင်းပေါက်ကိုငေးနေတယ်။ကျွန်တော်လည်းအဖေဘဲမှာရှိမလဲလို့လိုက်ရှာမိတယ်။မတွေ့ဘူး။ကျွန်တော်စိတ်ထဲမှာ
ဒါဟာတည်သွားတဲ့လူနဲ့ဒီကားလူတွေကိုဆက်တွေ့ပေးတာလို့သိလာတယ်။ဒါပေမဲ့ကျွန်တော်မယုံဘူး။အဖေကကျွန်တော်အတွက်ကြတော့ဘာမှမမာသွားဘူးလေ။အဲ့ဒီအတွက်ကျွန်တော်စိတ်ထဲမှာကြိတ်ပြီးပြောလိုက်တယ်။အဖေသာဒီအခန်းထဲမှာတကယ်ရှိရင်ကျွန်တော်ကိုတခုခုလောက်ပြပါလို့ပြောလိုက်တယ်။အားလုံးပြီးသွားတော့အမေလည်းဆရာကိုပတ်စံကြတော့ပြီးပြန်ဖို့လောက်ကြတယ်။အကိုကြီးနဲ့အမကြီးကအရင်ထွက်သွားတယ်။အမေကဆရာကိုနှုတ်ဆက်နေတယ်။ပြီးမှနောက်ဆုံးကထွက်တယ်။ကျွန်တော်လည်းအမေနောက်ကလိုက်ထွက်လိုက်တယ်။အဲ့ဒီအချိန်ကျွန်တော်ကိုယ်ကိုတစုံတယောက်ဖြင်းညှင်းလိုက်တယ်လို့ဖြစ်ကနေဖြစ်သွားတယ်။ကျွန်တော်လန့်ပြီးအမေလက်ကိုအတင်းစုပ်လိုက်တယ်။ချစ်သီးမွေးကြီးနဲ့လည်းတကူလုံးထလာတယ်။ရှေ့ကိုလည်းခက်တဲ့ွက်ရှောက်လိုက်တယ်။ကြောက်လဲကြောက်လာတယ်။ကျွန်တော်မငုံမိအောင်မနှဲစိတ်ထင်းရင်အမေလက်ကိုတင်းတင်းကြပ်ကြပ်ဆုပ်ထားမိတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအပြုတ်အမူဟာအဖေအသက်ရှင်နေစဉ်တုန်းကကျွန်တော်ကိုမကြာခဏကြည်စားတဲ့အပြုတ်အမူဖြစ်နေလို့ပါပဲ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်ကျေးဇူးအထူးတင်ရှိပါရစေ။နောက်ဗီဒီယိုမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းပုံလေးကိုနှိပ်ပေးသွားပါအောင်ခင်ဗျာ။အားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေခင်ဗျာ။